Hello everyone, welcome to my channel. အားလုံးပဲမင်္ဂလာပါ။ဒီနေ့ vlog ကနေပြည်သူများအားလုံးကိုကြိုဆိုလိုက်ပါရစေ။ဒီ video လေးကတော့နည်းနည်းရိုက်ကူးထားတာလည်းကြာပြီဖြစ်ပါတယ်။ Painting လုပ်တာကစိတ်ထွက်ပါတစ်ခုအနေနဲ့လုပ်တာပါ။ Mimi Grand Professional ရေးဆွဲရမှာမဟုတ်ပါဘူး။ဒါကတော့နည်းနည်းရခလေးလေးပါ။အဲ့တော့အမားရီပါခဲ့မယ်ဆိုရင်လည်းဟိုခွင့်လွှတ်ပြီးရကြည့်ပါ။ဒါဆိုတော့ဒီ painting လောက်တာက professional လည်းမဖြစ်သလိုမျိုးနင်းနီးရဲ့လက်ရာတွေကခလေးတတာပဲရှိတာပါတကယ်ကတနေ့မှဆိုရင်ငငယ်တုံးနဲ့ကပချီဆွဲတာအညံ့ဆုံးပါမနိုင်ပြောရရင် serum bio ဖြီတော့ကပုံဆွဲတာရုံပုံကခွေးပုံဖြီအောင်တော့ဆွဲတတ်တဲ့သူပါဆိုတော့ပချီဆွဲတာကိုယ့်ကိုယုံကြည်မှုအများကြီးမရှိလာပါဘူးဒါပေမဲ့လည်းကိုဒီပချီဆွဲဒီပချီလေးကိုဆွဲနေတဲ့အချိန်မှာအင်းဒီစိတ်နောက်ရက်တွေအဲစိတ်ဖြစ်စီမှုတွေရံများနေတဲ့အချိန်လေးမှာဆွေးဆွဲကြတာပါအာဘဝကိုဘယ်လိုရှေ့ဆက်မှမသိဘူးအာဘဝမှာလမ်းပြောင်းနေတယ်လို့ခံစားရတဲ့အချိန်လေးတွေကိုပကြီဆွေးရင်းနဲ့ဖြတ်တန်းဖြစ်ပါတယ်ပကြီဟာနောက်ပိုင်းမှာနည်းနည်းအတွက်ပြောစရာမလိုတဲ့အမှုပညာတစ်ခုဖြစ်လာပါတယ်ပြောစရာမလိုတဲ့ဆိုတဲ့အရာမှာနည်းနည်းတော့ဆိုရှယ်မီဒီယာပေါ်မှာထုတ်ဖော်ရေးပြောလို့မရတဲ့အရာတွေအာကိုနဲ့ကိုပတ်ဝန်းကျင်ကိုမကြားသိချင်တဲ့အရာတွေမပြောသင့်တဲ့အရာတွေစိတ်တကြစင်မဲ့အရာတွေမပြောချင်တဲ့အရာတွေကိုပကြီမှာပဲဖော်ပြပြီးတော့ပြောသွားတာပါသိပြီးတော့တမိုးရှိပါတယ်ပကြီဆွဲရတဲ့အချိန်ဟာစိတ်လဲငြိမ့်တယ်လို့တစ်ဆက်ထဲမှာလည်းစိတ်လှူရှာမှုတစ်ပိုင်းနဲ့ပြီးဆွဲနိုင်တဲ့အမှုပညာလည်းဖြစ်ပါတယ်အဲ့တော့နင်းနီးရဲ့ပကြီလေးကိုလေခလေးလက်ရလေးတသားဆိုပေမဲ့ခန်းစားကြည့်ပါအောင်နော်ဆွဲတဲ့အချိန်မှာတုံးသွားတဲ့အကြောင်းတွေဟာဆဲ့ရဲ့အခြေအနေကိုဖော်ပြနေပါတယ်ဒီမှာဆိုရင်အပေါ်ပိုင်းမှာမိခိုးရောင်ပဲတုံးထားပါတယ်ဒါကတော့စိတ်ရဲ့မကြည်လင်မှုဖြောပေါ်ပြထားတာပါအောက်ပိုင်းမှာဆိုရင်လေအနက်ရောင်ဘက်ကိုအများကြီးသွားပြီးချဲ့ထားပါဒါကလည်းစိတ်ရှုပ်ထွေမှုကြောင့်လို့ဖြစ်ပေါ်လာတဲ့လက်ရဲ့ motion လို့အရွေးချဲ့တဲ့အရာလို့ထင်ပါတယ်ကိုယ်ကိုယ်လည်းပြန်ပြီးသုံးသပ်ပါတယ်ဘေးဘက်မှာရှိနေတဲ့အဖြူ line တွေကတော့ဘဝမှာကြုံတွေ့ရတဲ့အခက်ခဲလေမုံတိုင်းတွေကိုကိုစားပြုပါတယ်။ကောင်းကင်ကတော့ကြည်လင်မီကြည်လင်နဲ့အပြာရောင်ကောင်းကင်မဟုတ်ဘဲနဲ့အုံမိုင်းနေတဲ့မိခွေးရောင်ကောင်းကင်အသွင်ဆောင်ထားပါတယ်။အလဲမှာဆွဲနေတဲ့အနီရောင်ရုပ်ကလေးကဘာဖြစ်မလဲဆိုတာဆက်ပြီးကြည့်ရအောင်နော်။နေရငငယ်တဲ့က
မြမအယုတ်တွေမြမလက်မှုပညာတွေအမှုပညာတွေကိုဆွဲလန်းနေတူတူပါဒါကြောင့်မို့လို့လဲ Super Red Cosmetics စပြီးတော့တည်ထောင်ကလေးကဒီလိုပြတိုင်းနာ collection တွေကိုအာကိုကဖန်တီးခဲ့တယ်နောက်ခင်မာတဲ့လိုမျိုးမြမ musical Burmese musical တွေကိုနင်းနီကကိုတိုင်းဖန်တီးဖြစ်ခဲ့တာဖြစ်ပါတယ်ပြတိုင်းတော့အယုတ်ကလေးကိုဘာဖြစ်လို့ဆွဲလိုက်ရလဲဆိုရင်သူ့ရဲ့စိတ်ထဲကြံ့ခိုင်မှုအဲတိဆောက်ထားတဲ့အကြောင်းအဆက်အဟက်ပေါ့နော်အနီရောင်လေးလည်းဖြစ်တယ်အရောင်အဆက်အဟက်လေးရလည်းဟိုခွန်အားရစေတဲ့အရောင်တွေပါတယ်ပေါ့နော်နောက်တစ်ခါကျတော့အဲတော့အမြဲတမ်းပြုံးနေတယ်ပြုံးနေတာပြီးဖြစ်တဲ့အတွက်လောကဓာတ်မျိုးကြကြံ့ခံနိုင်တဲ့အယုတ်ကလေးဖြစ်တင်စားကြတယ်ဒါကြောင့်မို့လို့ပြတိုင်းတောင်ပုံလေးကိုပဲနင်းနီဆွဲလိုက်ပါတယ်အခုဆွဲနေတဲ့ပန်းလေးကတော့နင်းနီကြိုက်ဆုံးဒါတရုတ်စကားပန်းလို့လည်းခေါ်ရပေါ့နော်ဒီပန်းလေးကိုလည်းဒါ signature အနေနဲ့ထည့်လိုက်တယ်အယုတ်ကလေးကအခုချိုဆိုရင်ချစ်စရာအရန်ကောင်းသွားပြီပေါ့နော်အဓိကအပြုံးလေးပါအောင်လို့ဆွဲပါတယ်ပြီးတော့စာတစ်ခုခုရေးချင်တယ်ပေါ့နော်ရေးချင်တဲ့စိတ်ဖြစ်လာတယ်ကိုကိုခွန်အားပေးတဲ့အနေနဲ့ရေးလိုက်ပါတယ်အားလုံးကိုကြော်ဖြတ်ရမယ်ပေါ့နော်အဲဒီဟာလည်းတခြင်းလေးတဲ့အတိုင်းပဲအရန်တက်မှုရှိပါတယ်အားလုံးကိုအမှန်တကယ်ကြော်ဖြတ်ရမှာပါအပြုံးလေးဆောင်ပြီးတော့ကြော်ဖြတ်သွားဖို့ပဲလိုပါတယ်ပြီးတော့နင်းရဲ့အေဂန်ထဲမှာဒီပကြီကားလေးကိုချိန်ထားလိုက်ပါတယ်အခုလိုချိန်မျိုးမှာနင်းတို့လူငယ်တွေအားလုံးလမ်းပြောင်းနေကြလိမ့်မယ်စိတ်ဓာတ်ကျနေကြလိမ့်မှာအမှန်ပါပဲဒါပေမဲ့ဒီပကြီကားလေးကိုကြည့်ပြီးတော့နင်းတို့လူငယ်တွေအားလုံးအာယူကြရအောင်နော်